ညမှာတော့စာမျက်နှာ335 page 335မှာရှိတဲ့ DC စက်တမ်းမှာရှိတဲ့เนาะ power ဆုံးရှုံးမှုတွေနဲ့เนาะစွမ်းရည်ကိုတွက်ချက်နည်းဖြစ်တယ်အဲပထမဦးဆုံးတော့ DC generator ကြည့်ရမယ် DC generator ဆိုရင်တော့ထုတ်ပေးတဲ့ power ဆိုရင်เนาะတူမှာရှိတဲ့ terminal မှာရှိတဲ့ voltage နဲ့เนาะဖြည့်ဆည်းကြောင်းနဲ့နှစ်ခုမြောက်တာနဲ့ညီးတယ်တို့တူပဲเนาะပေးသွင်းလိုက်တဲ့ power ဆိုရင်တော့เนาะအဲ့ဒီ generator မှာနော်ထုတ်ပေါ်လိုက်တဲ့နော်ပါဝါဖြစ်တဲ့ EG နဲ့ IA နှစ်ခုမြောက်တာနဲ့နောက်ပြီး generator မှာဆုံးရှုံးတဲ့ပါဝါတွေအားလုံးပေါက်တာနဲ့ညီးတယ်။အဲဒါကြောင့်မလို့ညီလာချင်းရေးတဲ့အခါမှာဆိုရင် EG အပေါက် IA EG အမြောက် IA အပေါက် W ဆိုရင်စုစုပေါင်းပေးလိုက်တဲ့ပါဝါအဲ့ဒီမှာဆိုရင်ကလေပတ်တွေနော်အဲ့မှာနော်ဟိုဆုံးရှုံးတဲ့ပါဝါတွေဒီ rotation နဲ့ loss တွေအဲ့ဒါထုတ်လိုက်တဲ့အဲ့ဒါဆိုရင် EG IA တော့ EG IA တွေရမှာဆိုရင်ဒီ armature မှာပြတိဆောင်စီးတဲ့အခါမှာဆိုရင်နော်ဆုံးရှုံးမှုပါဆိုရင် IA square IA နှစ်ထပ် IA အဲ့ဒါနှုတ်လိုက်တယ်တော့ EG အနှုတ် IA နှစ်ထပ် IA ပါလဲဆိုရင်တော့သူရဲ့တာမီလမှာရှိလာတဲ့တော့ထုတ်ပေးတဲ့ပါဝါအဲ့တော့ VD မြောက် IA ဖြစ်လာတယ်အဲ့ဒါအဲ့ VD မြောက် IA တရားမှာဆင်းတော့ fee မှာကျဆင်းတဲ့ကျော်လျှော့ပါဆုံးရှုံးတဲ့ပါဝါဖြစ်တဲ့ VD IA ကိုနှုတ်လိုက်တဲ့ခါမှာဆိုရင် VD အမြောက် IA ပါလဲဆိုရင်နောက်ဆုံးထုတ်ပေးလိုက်တဲ့ R ပါဝါဖြစ်နေတယ်ဒါကြောင့်မလို့တစ်ခုလုံးရဲ့စွမ်းကြီးကိုတွက်တဲ့ခါမှာဆိုရင်တော့ VD အနောက်ဆုံးထုတ်ပေးတဲ့ပါဝါအောက်ဖို့နောက်ထုတ်ပေးတဲ့ power EG အမြောက် IA about W ဆိုရင်ပေးတဲ့ power အဲ့တော့ VD အမြောက် IA ကို EG အမြောက် IA about W နဲ့စားစားပြီးတရားနဲ့နှောက်ချင်းရအပြင်တော့ generator မှာရဲ့စွမ်းကြီးကိုတွက်လို့ရတာဖြစ်တယ်အဲ့တော့ generator မှာဆိုရင်ကလဲပတ်ပြီးတော့ဆုံးရှုံးတဲ့ power က rotation နဲ့ loss လို့ခေါ်တယ်အဲ့ဒါတော့ဘာတွေပါလဲဆိုတော့ bearing တွေမှာဆုံးရှုံးတဲ့ power တွေနောက်ပြီး armature နော် armature ပတ်လမ်းတွေမှာဆုံးရှုံးတဲ့အပူရောက်ဆုံးရှုံးတဲ့ပါဝါတွေအဲ့ဒါတွေပါတယ်။အဲ့ဒါဆိုရင်ဒီအမ်ဂျင်နေတာမှာဘာတွေစီးသဲဆိုတော့ဆက်စီးကြောင်းတွေကဂျင်နေတာရဲ့အာမီချာထဲမှာဆိုရင်တော့တန်လိုက်တနေထဲမှာဆိုရင်ကလဲပတ်ပြီးစီးဆင်းနေတယ်။အဲ့ဒါကိုပါဆို hysteristic loss လို့ခေါ်တယ်။အဲ့ဒီ hysteristic loss တာမို့တော့ဘယ်လိုတွက်လို့ရဆိုတော့ KH ရဲ့ FK B ကိုပါဝါ7.6ရဲ့နှောက်လာရဲ့ N နဲ့နှောက်ပြီးတွက်လို့ရတယ်။အဲ့မှာ KH ကဂျင်းလေး F ကတော့ဂျင်းလုံး B ကတန်လိုက်စက်ကွင်းပင်းအား density တန်လိုက်စက်ကွင်းစာတိတ်သီးချင်းအင်္ဂါတော့ DSB motor ရဲ့ generator ရဲ့အာမီချာရဲ့ drag through နောက်တစ်ခါအဲ့ဒီမှာလေပတ်နေတဲ့ဆက်စီကြောင်းကြောင့်ဖြစ်ပေါ်လာတဲ့เนาะ power အဲ့ဒါကြတော့လေ PE လို့ခေါ်တယ် PE ရဆို KE F နှစ်ထ D နှစ်ထ B နှစ်ထနဲ့ W နဲ့တွက်လို့ရတယ်เนาะ KE ဆိုတာ gain လေ F က gain လို့ D ရတော့ပါလဲဆိုရင်အထူးเนาะနောက်တစ်ခါเนาะအခြေုံတွက်လို့ရတယ်နောက်ပြီးတော့เนาะ block through တယ်ဆိုတာတွက်လို့ရတယ် B ရပါလဲဆိုရင်เนาะသူရဲ့เนาะတန်လိုက်ပြီးပြီးချင်း B ရတော့သူရဲ့ဒုတယ်အဲ့တော့ကနော်အဲ့ဒီမှာဆိုရင်တာလိုက်တာအားကြောင့်နော်အာမီချာမှာတာလိုက်တာအားကြောင့်ဆုံးရှုံးတဲ့ပါဝါကြတော့ Isalis loss ဆိုတာ pH ညချင်း KHF B power 7.6N ဆိုဂျိန်းလုံး B ကတာလိုက်သိပြီးချင်းနောက်ပြီးတော့ N မှာဆို drag through အဲ့လိုတွက်လို့ရတယ်အဲ Denis one way တစ်စား generator ဆာ power losses of flow diagram ဆိုလေ DC generator ဆာ rewrite down the power balance equation the power ဆာ output by the generator can be calculated P R is equal to V T multiplied I the V T is a terminal voltage I is a current to the load so the input power can also be calculated P N is equal to E G I A plus W the W is a rotational losses so that we write down the power balance diagram E G I A plus W this is for the input power so the rotational power losses so the E G I A flat so from the E G I A is the armature losses I square R is taken out so the EGIA minus I square RA is equal to VDIA so this power is a transfer to the produce electrical power so that this electrical power is field losses are going out VD multiplied IF are the field losses your VD terminal voltage and IA is the peak current so that finally V is left is VD multiplied I so this is the terminal voltage multiplied current this will be the output so that we can start calculating the efficiency the output is a VD multiplied I is the input will be EGIA plus W so that and this is equal to VDI multiplied 100 divided by EGIA plus W so that this is that all the losses are contained in two kind of losses hysteristic loss and eddy current loss so hysteristic loss is a loss due to the magnetizing in the armature so that hysteristic loss can be calculated PH is equal to KHF V power 1/6 m constant f is the frequency b is the magnetic flux density n is the mass and also the eddy current loss can also be calculated p e equal to k e f square t square b square and v k e is the constant f is the frequency b is the thickness
and V width, the magnetic flux density and V min volume of this, the armature of mass. So this is the way we calculate the eddy current and the hysteresis loss. So the rotational losses are contained the heat produced by the bearing and the heat produced by the armature quantity.